1545ခုနှစ်ဩဇာတက္ကရေ1363ခုနှစ်မာကောင်လပိကျော်ရှိရဲ့ဂိုင်းတောင်ယုမဟာဝိဇ္ဇရံပိသာသင်၌ဆက်ဆံကြောင်းအခြင်းဓမ္မယုံဓမ္မမန္တချီဝေဝချက်ရွာသူစိန်လအားရည်စူး၍တော်တင်လအမှုရှိသောမိသားစုတို့၏အမတဒါနဓမ္မဒါနအရှိဖြင့်ဟောကြားအပ်သောနိဗ္ဗာန်နံပေါ်မှအရှိအသာများတရားဒေသနာတော်ဒီကနေ့တရားပွဲကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကောအာယုံပြုတာတည်ချူဖဲ့ဆုံးခံအပ်သည်ဝန္ဒနာပနာမအာတိသကာထာဖြင့်စတင်ခွင့်ပြုကြရအောင်ယောကပါသောတိဟိပိယပမေယံကာလံကရုဏောတိဒုက္ခရာမိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကသတ္တာယောနာထောဝိနိယမြာစွာတတ္တဝါဤသံသာစီပွားလုလတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကဘာကိုတိဟိတိဂရေကဘာရေအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မေယံရေအတွက်တိုင်းတာဖော်ပြခြင်းငါမဆွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဤတာယတတ္တသောကာဤအကျိုးစီးပွားအလုံးငါအတိတုကရာနိဥ္စာအသက်ရှင်လည်းအင်္ဂါမိတ္တချိမာသမိသာနှင့်တထာဇနီဆွန်ရှင်ကြီးဟုယတိထဝေငါသွဲစုအလွန်ခဲရင်သောအမှုတို့ကိုကရွန်တော်ဖယားစီယံဤတန်ကျုပ်ကိုအာထုတ်တော်မူရသည်ဖြစ်၏ခေရံလည်းချင်းမြေလုံးအသက်ဆုံးတရဲ့ဉာဏ်လုံးစိတ်ဝံကိုရောဤပင်မင်းချင်းသောခတော်ဘဝတဏ္ဏချိန်ခံများစွာရောက်တော်မူခဲ့ရရှာနေသည်မဟာကရုဏိကသတ္တဝါများရင်ဝဲသားကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသန္တနာထသဝိနည်းယများစွာသတ္တဝါဤသံသာစီပွားလိုလာတောင်းတကုံပေါင်းခါတဲ့နာထမြညာထိုရှင်တော်မြတ်ဖရာအားဓမ္မောယူတိပြောင်းပြော့မန်ကိုလျော်၏ကရောယူကျူးရှိခိုးခြင်းသည်အထုပဲဝဲတူစင်စစ်မတွေ့ဖြစ်ပါစေတည်းနိဗ္ဗာန်နံပေါ်မှအစီအမ်းများတဲ့အာလောကတရားရှိခင်သူတို့သူပြိသတ်တို့ဟာဘုရားဘာသာဝင်သူတော်စင်တွေဖြစ်ပြီးအားနေတော့ဟာနိဗ္ဗာန်ကိုရည်သူပြောင်းမှန်းတဲ့စိတ်တွေကုသိုလ်ကောင်းမှုပြုလုပ်နေကြတယ်ဒီကနေ့တရားပွဲတရားလာနာတာဟာမျိုးနိဗ္ဗာန်တွားဖို့လာနေကြအဲ့တော့အလုံးပဲသွားနေကြတာလည်းလို့မေးရင်လည်းဖြေပါအိဋ္ဌံကိုသွားနေကြတာလို့နော်ဘုရားရှိခင်သူတော်သင်ပရိသတ်တွေဘယ်ကိုသွားနေကြတာလို့အိဋ္ဌံသွားခြင်းလို့တရားပွဲလာတာပေါ့ဟုတ်ကဲ့တရားဓမ္မနာယူပြီးတက္ကနာနိဗ္ဗာန်ခရီးကိုဆောင်းမှန်းရမှာအခုတရားနာနေခြင်းတည်းဖြင့်လည်းနိဗ္ဗာန်ခရီးကိုရှောင်လန်းနေတယ်ဒီလိုပြောတာ။ဘာကြောင့်လဲလို့ဆိုလို့ရှိရင်ဒီကနေ့မိမိတို့ဆောက်တည်လိုက်တဲ့သီလ
အခုနိုင်ဦးနေကြတဲ့တရားဓမ္မတွေအလုံးစုံဤသို့ဥပ္ပိနေတာဖြစ်ပါတယ်။နိဗ္ဗာန်နဲ့ဝေဒနာနိဒနာဆိုတာတော့ပုဂ္ဂိုလ်ကမသိဘူး။နိဗ္ဗာန်လမ်းကြောင်းကြီးကတော့ဖြောင့်တန်းနေတယ်။သို့တော်လည်းသူနိဗ္ဗာန်မှန်းစီးတာတွေကများကြီးတယ်။သူနိဗ္ဗာန်နောက်ပေါ်မှာရှိတဲ့အစီးတာတွေကိုမဖယ်ရှားနိုင်လို့ရှိရင်နိဗ္ဗာန်ကိုချက်မြတ်မှန်မှန်နဲ့ရောက်နိုင်မှာမလား။ဒီတည်းကြောင့်လို့နိဗ္ဗာန်ငန်းပေါ်ကအစီးကြများလို့ဆိုတာဘာဒီတုံးဆိုတာသိဖို့မလိုဘူးလားနိဗ္ဗာန်သွားကြလို့ရှိရင်နိဗ္ဗာန်ငန်းပေါ်ကအစီးကြတယ်ဆိုတာဘာဒီလဲသူအစီးကြတယ်ကိုတို့တွေကြော်သွားမှလားတို့လိုချင်တဲ့နိဗ္ဗာန်ကိုရမှာအလုံးစုံဘုရားဘာသာဝင်သူတော်စင်ပြိဿပေါင်းလို့ဟာဒီတိကုသိုလ်ကိုလည်းလုံးလုံးဘုရားကောင်းမှုလုပ်ပြီးတဲ့အခါဒီနေ့ဒီခုပြုလို့အတော်ကုသိုလ်ကောင်းမှုကံကြောင့်နိဗ္ဗာန်ချမ်းသာနိဗ္ဗာန်လက်ဖို့ဒီချိုးကရက်တူတူနဲ့တောင်ထဲနဲ့တည်တယ်နော်နိဗ္ဗာန်မဲ့ဖို့ကိုရက်တူတူနဲ့မြင်မောပြရပါလို့ဤလို့ဒီလိုစုကောင်းနေတယ်ဒါနိဗ္ဗာန်မှန်းကြောင်းကိုရှောက်နေတာဒီကောင်းပြီနိဗ္ဗာန်မှန်းကြောင်းကိုရှောက်နေတဲ့အခါမှာနိဗ္ဗာန်ကိုမှန်ခရီးပေါ်မှာဖန်တာတဲ့အများကြီးရှိတယ်တဲ့အဲ့ဒီအဟံတာအတားဆီးတွေကိုဖယ်ရှားဖြစ်ဖို့လိုအပ်ပါလေ။သူတားဆီးတွေကိုမဖယ်ရှားနိုင်သေးသမျှနိဗ္ဗာန်လမ်းကိုချောင်မြောင်တန်းတန်းနဲ့နိဗ္ဗာန်စခန်းကိုဝင်နိုင်ရမှာမဟုတ်ဘူးတဲ့။ဒါကြောင့်ဒီနိဗ္ဗာန်သွားတော့နိဗ္ဗာန်လမ်းပေါ်မှာနိဗ္ဗာန်ကိုဘယ်လိုသွားကြတာလဲ။ပထမနိဗ္ဗာန်သွားဖို့ဘာလဲ။လောကမှာနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်တွေကဘယ်ပုံပဲနည်းနဲ့ရောက်သွားကြတယ်ရဲ့ဆိုတာကိုဘုရားတို့စဉ်းစားကြရအောင်ဖြစ်ဒီကနေ့ပြီးတော့ရန်ကုန်မြို့ကြီးကိုသွားလို့ရှိတယ်။အန်ကျောင်း30လို့ပြောနေမှာ။ကုန်းလိုင်းကသွားရင်လည်းရောက်တယ်။ဒီလိုင်းကသွားရင်တော့မရောက်ဘူးလား။ဒီလိုင်းကသွားရင်ရောမရောက်ဘူးလား။ဒီလမ်းကျောင်း30နဲ့သွားမယ်ဆိုလို့ရှိရင်ရန်ကုန်မြို့ကြီးကိုရောက်ကုန်းလမ်းကသွားတဲ့အခါမှာယထာစီသွားတာရှိတယ်၊ကားစီသွားတာရှိတယ်။ဒီလမ်းကသွားလို့ရှိရင်လည်းသင်္ဘောတို့စီးပြီးတော့တခြားတစ်ခုခုနဲ့သွားတာရှိ။ဒီလမ်းကသွားရင်တော့နေနေစီးပြီးသွားကြ။ဤကံခရီးသွားတဲ့ပုဂ္ဂိုလ်တွေလည်းပဲနိဗ္ဗာန်သွားဖို့လမ်းချောင်းဟာတစ်ခုကြီးပဲရှိတယ်တဲ့။ဘုရားမြတ်စွာကနိဗ္ဗာန်သွားသွားတဲ့နိဗ္ဗာန်အောင်မြို့တော်ကြီးကိုဝင်သွားကြတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဘာနဲ့ဝင်သွားကြသလဲရေကြီးစီမမထင်အကျဉ်မျိုးကောင်းသားမျိုးကောင်းသမီးတို့သည်လောကမှာလောကကြီးရဲ့အတွင်းမှာနိယိတူဆွဲခွာ၍သွားကနိဗ္ဗာန်စခန်းသို့ဝင်ရောက်၍နေကြနေကုန်မည်ဤယံဒီနိဗ္ဗာန်တို့အရောက်သွားကလောကကြီးမှာဆွဲခွာကနိဗ္ဗာန်စခန်းတို့ဝင်ရောက်၍နေကြနေကုန်၏ဤဤတန်ဒီလောကကြီးမှာဆွဲခွာကနိဗ္ဗာန်တို့ဝင်ရောက်၍နေကြပေကုန်၎င်းအဘိကျင့်မဲ့ဥသုံးလုံးသောတေထိုမျိုးကောင်းသားမျိုးကောင်းသမီးတို့သည်ဤဆန်းငါးပါးကုန်သောစေတသောစိတ်ဤဥပိတ်ကိရေသည်အငြိစီဖြစ်ကြကုန်သောဉာဏ်ရာအသိဉာဏ်မှဉာဏ်ပညာကိုဒုပလိကရဏီအာနေအောင်ပြုတတ်ကြကုန်သောနိဝရဏီနိဝရဏတရားတို့ကိုပဟာယဖယ်ရှားပြီး၍သတုသူတတိပဋ္ဌာနေသူတတိပဋ္ဌာန်တရား၄ပါးတို့၌ဥပတေထိကြစိတ်ဓာတ်ကောင်းစွာတည်ထားသောစိတ်ရှိကြကုန်သည်ဖြစ်၍တန်တာခုနှစ်မျိုးကုန်သောကိုယ်စဉ်ကြီးကိုယ်စဉ်တရားတို့ကိုဘာဝေတဝါပွားများကြကုန်ပြီ၍လောကမှာလောကကြီးတွင်မှဒီယိသူဆက်ခွာ၍သွားခဲ့ကြနေကုန်၏လောကမှာလောကကြီးတွင်မှနိယံတိထွက်ခွာ၍နေကြနေကုန်၏လောကမှာလောကကြီးရဲ့တွင်မှဒီယိသံတိထွက်ခွာ၍သွားကြနေကုန်လည်းတည်းဤတိလဘဂဝါရှေကုန်းတော်တဲ့ခင်ရှင်တော်မြတ်ဖရာသည်
ဘောဇာကောင်းသမတ်တွေဟောကြားတော်မူခဲ့ပါပေသည်။နောကကြီးကနေထွက်ပြီးတော့နိဗ္ဗာန်ကိုဝင်သွားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာစေယျနေတိဖြစ်တဲ့ပညာကိုအာနိယောင်ပြုတဲ့အနေနဲ့ဝရဏတရား၅ပါးကိုဖယ်ရှားပြကြရတယ်။မိမိရဲ့စိတ်ကိုသတိပဋ္ဌာန်ပေါ်မှာအခြေခံပြီးတော့သတိပဋ္ဌာန်တရား၄ပါးပေါ်မှာအခြေခံလို့ ဘုဇင်လို့ခေါ်တဲ့အသိဉာဏ်ရဲ့အကြောင်းအင်္ဂါဖြစ်တဲ့တရား9မျိုးကိုမိမိရဲ့သဏ္ဍာန်မှာဖြစ်ပွားစေကြည့်တဲ့ကာလနောကကြီးကဆက်ပွားချရတယ်။ဒါတရားလီတော်နာမယ်။လက်ပုဂ္ဂိုလ်ပဲဖြစ်ဖြစ်နိဗ္ဗာန်ပိုင်းရင်ဒီပုံစံနဲ့ပဲသွားကြရ။အားလုံးသောတရားချစ်ခင်သူတော်တွေပြိတ္တာကောင်းလို့နိဗ္ဗာန်ကိုလက်မောက်ပြုရပါလို့ လက်မောက်ပြုရပါလို့ဒီလိုစုပေါင်းနေတယ်။တကယ်သွားပြီဆိုတဲ့အခါကျတော့နိဝရဏတရား၅ပါးမဖယ်ရှားတဲ့နိဗ္ဗာန်ကိုသွားလို့ရမလား။မရဘူး။နိဝရဏတရား၅ပါးကိုဖယ်ရှားကြရမှာဖြစ်တယ်။နိဝရဏတရား၅ပါးဆိုတာကာမစ္ဆန္ဒနိဝရဏ ကာမဂုဏ်အာယုန်လေးပေါ်မှာခံစားခြင်းနဲ့စိတ်ကူးပြီးကာမဂုဏ်အာယုန်လေးကိုတတ်မဲ့တဲ့သဘာဝတရားကိုအားဖြင့်ပြောမယ်ဆိုရင်သဏ္ဍာန်လောဘပေါ့။ကာမဂုဏ်အာယုန်နဲ့ပတ်သက်ပြီးတော့ခံစားခြင်းနဲ့ဆိုတာယက်စီကလည်းပဲနှာတာပါတာလေးပဲကြည့်ခြင်း။နားကလည်းပဲဒီမှာတန်ကောင်းတဲ့စီလုံးလေးတွေချင်းလေးနားထောင်ခြင်းနဲ့ နှာခေါင်းကလည်းမှုကြိုက်ပြီးဆိုတဲ့အနံ့လေးတွေမှာရှူခြင်းနဲ့နေရာကလည်းအများကောင်းတာလေးတွေမှာရဲ့ချင်းခန္ဓာကိုယ်ကလည်းပဲအတိအတွေ့ကောင်းတာလေးတွေမှာရှိတွေ့ခြင်းနဲ့ဆိုရင်အဲ့ဒီခန္ဓာကိုကာမစ္ဆန္ဒကိုခေါ်တယ်။ကာမဂုဏ်အာယုန်လေးပေါ်မှာစိတ်ခန္ဓာပြင်းပြနေပြီဆိုလို့ရှိရင်အတိအလိမ်မှာဉာဏ်ပညာတွေနဲ့နည်းသွားတယ်။ဒါကြောင့်မို့လို့ ပညာရဒုက္ခတိကရဏိ။နိဗ္ဗာန်ကိုမြင်ဖို့ရတဲ့ပညာဉာဏ်စက္ခုနဲ့ကြည့်မှမြင်မှာ။အဲ့တော့ခုလိုကာမိစ္ဆန္ဒတွေကမှန်နေတယ်ဆိုလို့ရှိရင်သူပုဂ္ဂိုလ်ရဲ့အသိဉာဏ်ဟာအားနေတော့။အသိဉာဏ်အားနေတာဘာကြောင့်အားနေတယ်လဲဆိုလို့ရှိရင်ဟောဒီနိဗ္ဗာန်ကစိတ်တွေကိုမြင်သွားအောင်လုပ်လိုက်။စေတသောဥပေက္ခိလိတိစိတ်ကရဲ့အညစ်အကြေးတွေဖြစ်တဲ့ ပညာရဒုက္ခိကရဏိပညာကိုလည်းအားနဲ့အောင်ပြုတတ်တယ်။ဒီပြည့်ရဲ့သဏ္ဍာန်မှာကာမဂုဏ်အာယုန်တွေကိုခံစားရတဲ့စိတ်ဆန္ဒကြီးပြင်းပြနေပြီဆိုလို့ရှိရင်ပညာဉာဏ်အားနေခြင်းရဲ့အကြောင်းပဲလို့ခန့်။စိတ်ဟာညစ်နွမ်းနေပြီလို့ဒီလိုမှတ်။ညစ်နွမ်းနေတဲ့စိတ်နဲ့အင်အားမရှိတဲ့ပညာနဲ့ နိဗ္ဗာန်ကိုကြည့်လို့မမြင်နိုင်ဘူး။ဒါကြောင့်မို့လို့ဒီကာမိစ္ဆန္ဒဆိုတဲ့နိဗ္ဗာန်တရားကိုဖယ်ရှားနိုင်ကြရမှာဖြစ်တယ်။ဒါရင်လားဆိုတော့မဟုတ်ဘူး။ကာမဂုဏ်အာယုန်တွေကိုခံစားလို့ဒီဆန္ဒတွေပြည့်အောင်ဖြည့်တဲ့အချိန်မှာအလိုမကျတဲ့အခါကြီးပေါ်လာတဲ့အချိန် အလိုကျနေတဲ့အခါကျတော့တပြုံးပြုံးပေါ့။ကာမိစ္ဆန္ဒတွေကတူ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 လာ။အလိုမကျဖြစ်လာတာနဲ့တည်းမြိုင်နဲ့ပြုံးနေတဲ့ဆိုဂျာပါဒဆိုခေါ်လာ။စိတ်ကြီးကနော်။စိတ်ကဖောက်ပြန်သွားတယ်။အလိုမကျအာယုံပေါ်မှာအလိုမကျဘူးမနှစ်သက်ဘူးဆိုတဲ့ဂျာပါဒတရားဝင်လာ။အဲ့ဒီဂျာပါဒတရားဟာလည်းပဲစေတသောဥပ္ပကိလေ သိရဲ့အညစ်အကြေးပဲပညာရဒုက္ခတိကရဏအတိအိမ်မှာညဉ့်ညာကိုအားနေသွားစေတတ်တယ်ပညာကိုချိနဲ့သွားစေတတ်တယ်အဲဒါကြောင့်မို့လို့ဟောဒီဂျာပါဒဆိုတာရှိနေသေးတဲ့ပြန်လည်းပဲခေါင်းကြီးတို့မျိုးကောင်းသားမျိုးကောင်းသမီးတွေနိဗ္ဗာန်ကိုရောက်နိုင်မှာမဟုတ်သေးဘူးတဲ့အဲဒါကြောင့်မို့လို့ဟောဒီနိဝရဏဂျာပါဒဆိုတဲ့နိဝရဏတရားကိုလည်းဖယ်ရှားပြကြ
สิกันได้ตีนี่บาเรอ่ะเข้าเปลี่ยนเนี่ยพยาบาลได้เตียนเนี่ยไม่ใช่บาวสุดได้เฉยๆที่เป็นภาวะชินในนี้อุทิศกุกุสะอุทิศาสรสิทธิ์นี้อายุนกุเรพอมาสิทธิ์มันใหญ่หูสวารณ์ได้บรรลุด้วยแล้วรู้สึกอ๋อนี่มันชันน่ะชันน่ะเลยพยาหอ แกก็ช่างไหนล่ะตอนนี้ตอนนี้มาอย่างนี้มั้งเนาะดูแล้วก็ยิ่งเรียนเข้ามาเรียนต่อยเข้ามาแล้วสิ่งที่เลี้ยงนี่ดูสิอายุจะคู่เรียบประมาณสิ่งกันยิ่งมันเหนียวแล้วยามเป็นโรงงานจะคู่เรียบประมาณสิ่งกันยิ่งมันเหนียวสมองอุดิสัตย์ดิบเช่นอุดิสัตย์ดิบเช่นนี้ตัวอุดิสัตย์ดิบมันมุขขันยี่อะไรเด็กก็คือยึดสิ่งที่หันยึดนั่นเอง ตัวเสด็จยินวันนี้เรียกว่ามาพิปอลายอะไรอดีตยันสุราเลยอาเมย์ตอนนี้ดิอีได้ยังว่าเราอุดิสัสเรียนดีวันนั้นเดียร์มันจินยาบุอาเมย์อมลูกดีเดียร์ชิลูได้ผ่านยังการกระคุเพชรชิลูชิแต่ผ่านกุกุสะดูสุราก็กระคุกุโลมีปีนยันจุยเด็ดมันโลมีลุยเสียงยันจุยเด็ด เราไม่มาเราไม่พอมาดูมาเพียงที่เราด้วยปีเอเอเดียร์มองกูสิกับกูนี่แต่ทีเดียวมาเราไม่ได้ด้วยจะพิจารณาเราไม่ได้ด้วยแล้วจะพิจารณาเราหมายถึงเราไม่ได้มาเลยมาเราไม่ได้นอนเลยมาเราไม่ได้มาเลยเนี่ยจะขาดเราเปล่าเนาะเราไม่ยังเลยมาเราเองมาเราไม่ยังเลยมาเลยเนี่ยสบิดเลยสิเท่ามันไม่ใช่ไม่ใช่เนี่ยพิจารณาเขาคงสั่ง ก้าวหน้ามาเราไม่ดีด้วยจังก้าวอยู่ชั้นอะไรมาย่าหรอกพองามเราไม่ได้มาได้ไหมพ่อมาก้าวหน้าเรื่องเราไม่รู้มาก้าวอยู่ขั้นตอนนี้อะไรขั้นจังพองามก้าวหน้าเรื่องเราไม่ได้มาได้ไหมเช่นสิ่งที่มันยังไม่ได้เช่นเอริกุกุสัสสุราเลยนี่เวทนาเด็กคุดูเตียรีไม่ใช่องค์สุภิธาสุภิธาเลยเดียร์เสียจอดองค์ไปกี่ลีน่ะเสียอันยิ่งชี ปัญญาทุกนิกรณ์สี่เดียปัญญาที่ชี้แนวทางโลกเดียเดียร์เดียร์ถ้าอย่างนั้นที่เดียร์เดียร์ฮันเลยไม่เป็นตัวกูอย่างเดียร์ฮันได้ยาสีดีคุ้มชิดยากูเลยไปเผชิญชิดเดียร์การเรียนรู้สุดมหัศจรรย์ดูเรื่องสิ่งที่มันว่าเช่นนั้นคุณต้องการบุตรคุณเล่าสมารถเดียร์ไทย เดี๋ยวจะได้ไปที่ไหนกันดีเสียใจที่ย่อจานาดีเหรอท่านไม่หลับอิจฉาเขาไม่หลับที่นั่งไม่ได้ตัวที่นั่งไม่ได้ฮะเสียใจเนี่ยมุกุเลยย่อจานาสีแดงเดียร์จะคุ้มไหมอ๋อเดียร์นานีเองอ่ะเลยพี่เราปฐมารุ่งอะไรงั้นเดียร์ก็ต้องไม่รู้สึกอาเคนเดียร์ก็ย่อมาได้ทันทีที่ชีวิตอิจฉาใจกับเป้า ไอ้เช่นไรเปล่าล่ะลูกศิษย์ในกรุงวัดลูกศิษย์อาล่ะศิษย์มันจะโตศิษย์อาดีโยชะตอนถ้าพับเสียถ้าลูกที่นั่นไม่ได้เว้นเลยหรอกเนาะไอ้ที่นั่นไม่ได้หันเลยเว้นในบางตัวกูอยากจะหันได้ก็คุ้มนี่เว้นหน้าสุดเลยได้เลยหันได้หน้าเสียหันได้ที่จะดีเว้นหน้า เอริที่นั่นไม่ได้สุดเลยแต่อาชีพของเราลูกศิษย์เลยเว้นเสียใจต่ออุเบกิลิตาเสียอันยิ่งเจ้าคุ้มชีพอะไรเป็นญาติเจ้าบริการนะอันนี้เรื่องงานยังเป็นญาติเลยเว้นที่ไหนมาเอ้ออาไม่ใช่เรื่องเป็นญาติเนี่ยในบางมุขเราไม่รู้เนาะถ้าจะมาลูกงานในบางตัวมุขญาติเนี่ยอาตาสีจะคุ้มชีพเนี่ย แล้วจะมาดูที่นั่นไม่ได้สุดนี่เวลานั่งเจ้าหน้าที่ยังเป็นชาวเจเนียเนี่ยแล้วเด็กก็วิสิกิสาวิสิกิสาสุรานี่ว่าเลี้ยงเนี่ยเส้นสายที่ไหนก็ไม่ละได้โอ้ถ้าน้าท้องบุญลุ่มให้มันยอมท้องหรือพ่อท้านพี่น้าท้องเอาน้าท้องถ้าได้ลุยได้ไปยอมเป็นพ่อท้าน จะได้รับเงินเดือนเร็วจริงแค่เร็วเลยไม่
ဒီထွက်နေဝင်နေမှတ်တာငါတို့လုပ်ပြီးတော့အသိဉာဏ်တွေရမှာတော့ဒီကံရောက်တဲ့ဆိုတော့ဟုတ်မှာဟုတ်ခဲ့လားလက်ခေါင်းကလေးလေးထွက်နေတာရှိတာနဲ့ပဲငါတမာရီတွေရတယ်ဆိုတော့ဟုတ်မှာဟုတ်ခဲ့လားအောင်မမြင်ဖြစ်တဲ့အခါမှာသံတရားတွေဝင်လာတယ်အဲ့ဒီဝင်လာတဲ့သံတရားကိုသိခဲ့ဆောက်ပါဘုရားငါရဲ့နေပေါင်း 1000 ကာယာဆိုတာကြာလာပြီအိန္ဒိယနိုင်ငံမှာဂေါတမဘုရားဖွင့်သွားတယ်ဆိုတာဟုတ်တယ်ဘုရားဒီတရားတွေကိုဟောခဲ့တယ်ဆိုတာဟုတ်တယ်သံဃာကြီးကတွေ့ရလို့ကြောင်းမအိုမနာမသေးရနိဗ္ဗာန်ရှိတယ်ဆိုတာဟုတ်ခင်ဗျာနဲ့သံဃာရတယ်နဲ့မဆုံးဖြတ်နိုင်တဲ့စိတ်ဓာတ်တွေကတခါတခါကျဝင်လာတတ်တယ်တဲ့အဲ့ဒီတရားကိုသာပေကဝိသိကိစ္စဟောဒါကြောင့်မို့လို့ วิสีนันตะกะเกษวิสีนันตะสัจจินตรีจ้อไล่ได้อาคามะเกษขันเป็นบ้านตัวนี้อสุจะไหนเนาะดีอเยยาได้มิมิละลันมะมีดาฤเนี่ยปัตตะปิ๊ดสัจจินตรีจ้อไล่ได้อาคามะสิทธิ์แท้มาเป็นบ้านตัวสิทธิ์แท้ธรรมวะเตียะรู้วิสีกิจของพอ ဘာမလို့ရှင်းရှင်းကြတော့သံတရာဖြစ်တယ်လို့ဒီလိုပြောကြယုံမသံတရာဖြစ်တယ်အဲ့ဒီယုံမသံတရာဖြစ်နေတဲ့ပုဂ္ဂိုလ်တယောက်ဘာဖြစ်လဲသူသွားရမယ့်လမ်းကြောင်းမှာမချောက်တော့ဆိုတော့သူတယောက်ခီးသွားခီးသွားတဲ့အခါကျလမ်းခုလမ်းမှာလမ်းလေးနှစ်သွင်းကြည့်လက်ရဲ့သွားတာလမ်းတစ်ချောင်းလက်ဝဲဘက်ကလမ်းတစ်ချောင်းလမ်းမညွာလေးတွေ့တယ် အသာမဲ့နန်းနဲ့ပဲလားနေဝဲပဲလားအရှင်းသာတွေ့လက်ခါဆောင်တော့နှလုံးနှစ်ခွပြစ်ဟာကိုပဲသွားရမလို့ဒီဘက်သွားရမလို့ခီးရမဖြစ်တော့ရက်အေးဝိသိကိစ္စဆိုလဲထို့သူပဲတရားဓမ္မကိုစင်ရှင်းစားလိုက်လို့သံတရာဝင်လာပြီဆိုရင်ရှေ့ဆက်လောက်ရကောင်းလားဒီနာတော့ရက်ရကောင်းလားနောက်ပြန်လက်ရကောင်းလားလို့ဆိုပြီးတော့လိုရာခီးဒီမှာကိုရောက်နိုင်မှာအောင်လား မရောက်နိုင်ဘူးတဲ့ဒါကြောင့်မလို့ဒီဟောဒီဝိသိကိစ္စဆိုတာလည်းဉာဏ်ရဲ့ဆံရယ်နိဝေဒနာတဲ့အတားအဆီးတစ်ခုဖြစ်ပါတယ်အဲ့ဒီအတားအဆီးတစ်ခုဖယ်ရှားဖြစ်နိုင်ရမယ်တဲ့မဖယ်နိုင်သေးလို့ရှင်နေလို့မရသေးဘူးဒီဒါကြောင့်မလို့လောကကြီးကထွက်ခွာသွားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟောဒီအတားအဆီးတွေကိုဖယ်ရှားရမှာဖြစ်တယ်ဖယ်ရှားလိုက်ုံနဲ့ပြီးပြီလားလို့ဆို
နိဗ္ဗာန်သွားတော့မယ်ဆိုရင်တတိမှာသမထမှာအရေးကြီးတယ်။ဒါကြောင့်ဝိလုသတုသူတတိပဋ္ဌာနေသူကာယ ानु ပသနာတတိပဋ္ဌာဝေဒနာ ानु ပသနာတတိပဋ္ဌာစေတ ानु ပသနာတတိပဋ္ဌာဓမ္မ ानु ပသနာတတိပဋ္ဌာလို့ခေါ်တယ်တတိပဋ္ဌာန်တရား၄ပါးတို့၌သဗ္ဗတေတိတာစိတ်ဓာတ်ကောင်းစွာတည်ရှိတဲ့စိတ်ဓာတ်ရှိကြအကုန်ပြီဖြစ်၍တတိပဋ္ဌာန်တရား၄ပါးပေါ်မှာမိမိစိုက်ခြေစိုက်ပေးထားရမယ်အဲ့ဒါလို့ခြေစိုက်မထားဘူးဆိုလို့ရှိရင်စိတ်တွေကလွန့်ပြန်ပြီးတော့လွေရာသခန်းကိုရောက်မှာမဟုတ်ဘူးလေဒီဒါကြောင့်မလို့တတိပဋ္ဌာန်တရား၄ပါးပေါ်မှာစိတ်ကိုခြေစိုက်အခြေဆိုင်ပြီးတော့မိမိရဲ့တဏ္ဍာမှာဖြစ်အောင်လုပ်ရမှာပါလဲဆိုရင်သတ္တခုနှမျိုးကုန်သောကုသင်ကြီးကုသင်တရားတို့ကိုဘုဇင်ခဆိုတဲ့ပါဠိကဘောဓိအင်္ဂဘောဓိဆိုတာအသိဉာဏ်ရဲ့အင်္ဂအကြောင်းတရားတွေအသိဉာဏ်ရဲ့အရေးပါတဲ့အချက်အလက်တွေလို့ဆိုဒီတရားတွေရှိနေမှသာလားမိမိရဲ့အသိဉာဏ်ဟာဖွင့်ကျိုးတိုးတက်နေတယ်တတိသံဃောစင်ဓမ္မဝိဇ္ဇာသံဃောစင်ဝိရိယသံဃောစင်ပိဋိသံဃောစင်ပသတိသံဃောစင်သမာဓိသံဃောစင်ဥပိ္ပခာသံဃောစင်လို့ခေါ်တဲ့ဘုစင်တရား9ပါးအသိဉာဏ်တို့ကိုရရှိခြင်းအကြောင်းတရားတွေအချက်လက်တွေအခြေအနေတွေလို့ပြောဆိုလိုတယ်အဲ့ဒီဘုဇင်ခုနှစ်ပါးကိုမိမိရဲ့သဏ္ဍာန်မှာဖြစ်ပွားစေရမယ်တဲ့သတ္တခုနှစ်မျိုးကဘုဇင်ကြီးဘုဇင်တရားတို့ကိုဘာဝေတဝါဖြစ်ပွားစေပြီးတဲ့အခါမှာ
Within Kodaba will be near than a pin nephew on lower men, two qua on the lower. That is a Muslim, two feet on the air, the tea and heaven. Namana father is a tea. Movie of hanging on my chin now on three grandia on my chin side, the tea the yard is gone on chosen. Oh, tell you only, she will be up. Tell you only, mud leader, guy and do button at the deep. ชีไซดีตติวปวานิดาเวเอรหันเลิกันปวานิดาโซทัลลิวินลิลิยะตบาวะริโกตีนิดาธัมมะวิสยะทัลลิวินลิยะตบาวะโอธัมมะโซทัลลิวินลิลิยะตบาวะโอสัญญ์สิ้นซานิดาวิสยะอ๋อธัมมะวิสยะตัมโมสิงโกชิปวาสีนิดาเวทัลลิวินลิชิมันเนยินดีตติวิฑานคนะ ဘုဆင်ခန္ဓာပါတတိပ္ပံ၄ပါးပေါ်မှာအခြေဆိုင်ပြီးတော့ဘုဆင်ခန္ဓာပါကိုဝါနေတယ်လို့ဒီလိုမှတ်အဲ့ဒါလို့ဆက်နေဝင်နေလေးကိုမမိမိအောင်အာယုံဆိုင်နေဝိရိယသံဃောစေမိလာတဲ့အခါမှာစိတ်ကလေးထဲမှာကြည်နူးပြီးတော့စိတ်တွေငြိမ်းချမ်းတာအတ္တသံဃောစေကြည်နူးခြင်းနဲ့ဝမ်းသာနေတာပီတိသံဃောစေ ဒီငိမ့်နေတာကသမာဓိသံဃောစဉ်ဒီငိမ့်မှုတွေအကောင်းလာတဲ့အခါကျတော့အာမဆိုင်ရပဲနဲ့အလိုအလျောက်အာယုံနဲ့စိတ်ဟာတကြီးတည်းဖြစ်ပြီးတော့အာမဆိုင်ရပဲနဲ့သူ့အလိုအလျောက်ကိုဖြစ်နေတာကဥပိ္ပခာသံဃောစဉ်လို့ခေါ်တယ်အဲ့ဒါလို့သံဃောစဉ်နေမိမိရဲ့သံဃာမှာဖြစ်ပွားစေရမည် ဒေတာသောစေဥပ္ပကိလေသေးညီချင်းဖြစ်ကြကုန်သောဤညာယပညာကိုဒုက္ခလိကရဏေအာနယ်အောင်ပြုတတ်ကြကုန်သောကင်းဆန်းငါးမျိုးကုန်သောဤဝရဏေဤဝရဏတရားတို့ကိုပါဟာယခေရှားပြီးတဲ့နောက်ကာလမှာသတုတ္တသတိပဋ္ဌာန်ဤသူသတိပဋ္ဌာန်တရား၄ပါးတို့၌သုတ်ပတိတိကြဆိတ်တာကောင်းစွာတည်သောစိတ်ရှိကြကုန်၏ဖြစ်၍ အတ္တခန္ဓာဘောသောကိုယ်စဉ်ကြီးကိုယ်စဉ်တရားတို့ကိုဘာဝိတဝါဖြစ်ပွားစေကြကုန်၏လောကံမှာလောကကြီးအတွင်မှနေရင်သူထွက်ခွာ၍သွားကြလေကုန်၏လောကံမှာလောကကြီးအတွင်မှနေရင်သူထွက်ခွာ၍သွားနေကြလေကုန်၏လောကံမှာလောကကြီးအတွင်မှနေရင်သူထွက်ခွာ၍သွားကြပေကုန်လတ္တ ဤဒီဒီကွာရှေခုံးတော်တဲ့ခင်ရှင်တော်မြတ်ဖရာသည်အဝါစာကောင်းစားမဲ့သွေးဟောကြားတော်မူခဲ့ပါပြီတည်းနိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာ အလုံးစုံတရားချင်းသူတော်စင်ပြိဿတ်ဘယ်ပုံပင်ဤနိဗ္ဗာန်သွားရတယ်ဆိုတာရှင်းရှင်းလင်းလင်းရှင်းဥစွာသိချင်ဖို့နိဗ္ဗာန်သွားခြင်းလို့ရှိရင်ဤဝရဏတရားတွေကိုဆုံးဖြတ်ဖို့လိုတယ်မိမိတဏ္ဍာမှာခုနပြောရတဲ့ဤဝရဏတရားတွေခေါ်လာလို့ရှိရင်သူဤဝရဏတရားတွေကိုဆုံးရရင်ဖယ်ရှားပြရင်ဖယ်ရှားပြပြီးတဲ့အခါမှာတတိပဋ္ဌာန်တရား၄ပါးပေါ်မှာမိမိစိတ်ကိုခြေဆိုင်လို့ ဘုဇင်တရားများခန္ဓာပါးကိုပွားများပြီးတော့နေကြပါကြ။ဤနေရာမှာခေါင်းကြီးတို့အလုံးတရားချက်ခင်သူတော်စင်ပြိဿတ်တို့နဲ့ယင်းနေပြီးတာနာမည်ချဟုလို့ဖြစ်တဲ့ရှင်လူတို့ကမကြည့်ရအောင်။တတိထားပြီးသေတဲ့တောင်းနဲ့ကြည့်ကြ။ရှင်လူတို့ကဆရာရဲ့ဤတော်ဝန်ပဲတော် ဖေညီကိုအရင်ကနေမွေးထားခြင်းနုရုဒ္ဓအဲ့ဒီရှင်နုရုဒ္ဓရှင်နုရုဒ္ဓဟာအမိကြောတဲ့နတ်ဆိုတဲ့အာဂိဝင်ကြီးရဲ့နာအိမတံမလူဘဝကချမ်းချမ်းသာသာနဲ့နေထိုင်တဲ့ပုဂ္ဂိုလ်သူတို့ကညီကိုမျက်ရောက်ခဲပဲရှိသူ့ကိုကြီးကမဟာနာမ သူကအနုရုဒ္ဓအိမကံသူကချမ်းချမ်းသာသာနေနေရှိတယ်လောကီကိစ္စတွေဘာမှမစင်စားဘူး
ဘုရင်ရဲ့သားလေးဖြစ်တော်သမတန်ချမ်းသာတော့သူကဆောင်းရာသီနေဖို့ရာအတွက်ကနန်းတော်တစ်ဆောင်ဆောက်တာလူရာသီနေဖို့အတွက်ကနန်းတော်တစ်ဆောင်ဘိုးရာသီနေဖို့အတွက်ကနန်းတော်တစ်ဆောင်စံနှင်းကြက်တက်တယ်မှာလက်လေစံသားတယ်ဘိုးရာသီရောက်တဲ့အခါကျတော့ဘိုးရာသီမှာစံသားရတယ်စံနှင်းကြက်တက်ပေါ်မှာအမျိုးသမီးတွေဒီမဟုတ်တဲ့ ကျူရီယာလေးဒီမုတ်တန်နေနဲ့ပျော်ပါပြီးတော့လေးနှစ်ပတ်လုံးအဲ့ဒီပြဿနာကနေအောက်မဆင်းမဲ့နေရတဲ့ချိန်ပေါ့အဲ့ဒီနောက်ထီအောင်လူ့ဘဝမှာသူကချမ်းချမ်းသာသာနေခဲ့ဘယ်နောက်ထီအောင်ချမ်းသာတဲ့ပုဂ္ဂိုလ်လဲလို့ဆိုလို့ရှိရင်မရှိဘူးဆိုတာတောင်မသိတဲ့ပုဂ္ဂိုလ်ချမ်းမဲ့ဘယ်ကဖြစ်တယ်လဲဆိုတာတောင်မသိတဲ့ပုဂ္ဂိုလ်မသိဘူးဆိုတာမဆင်းသာလို့မသိအောင်ဖြစ်ပါတယ
ဒီလိုသမင်းပွဲလက်သေးစားနေရတဲ့ပုဂ္ဂိုလ်ဆိုတော့ဟုတ်လားသမင်းပဲလို့လောကနေဒီဓာရီသူမသိဘူးမလေးလာဘူးအဲ့ဒါကြောင့်မလို့သမင်းပဲအဖြစ်မှန်းတော့မသိတဲ့ပုဂ္ဂိုလ်အဲ့ဒါနောက်ထပ်အောင်လူတွေလူတော့ကမှာချမ်းချမ်းသာသာနေရတဲ့အချိန်လူတော့ဒီနေ့တော့အာဂမေမင်းတွေမှာဘုရားအဲ့ဒီလိုဝင်တဲ့အခါမှာ အမိတော်တနာတို့အိမ်ကမိဖို့မရောက်ဘူးတရားမှာသာဝနာမောင်ဝင်ရသေးဘူးဒီလိုပြောတဲ့ချက်အဲ့လိုပြောစရာချင်းပါတဲ့အခါကျတော့အကိုကြီးလုပ်တဲ့မဟာနာမကသူ့တို့တာဖြစ်ပေါ်ဒီငါကြီးမျိုးတော်တာဟောသင်္ချာတော်သားရဲ့သာသီမင်းသားတွေဘုရားပြဆိုတဲ့နောက်မှာနေလိုက်ပါပြီးတော့သာဝနာဝန်တန်းရှင်ရန်ရှိခံယူနေကြပြီ ဒီလိုဘောကံရနေမယ်အဲ့ဒီတော့မင်းရဲ့စင်ကောင်းကိုအာရုံနဲ့စင်ကောင်းလို့ရတယ်ဆိုတော့ဘုလိုကအလုံးစိန်ခံတဲ့လူဆိုပြေပြေဟောင်းမှာဘုရားဘုန်းကြီးကဆိုတော့တိတိမင်းကြီးဝါရင်အောင်ဒီလူကြီးကနော်ဒီကောင်းဆိုဘုဘုဘေဒီပိုင်ရင်းနဲ့ကြတော့ဆောက်ခံ ရာသာဘုရားရာသာသင်္ချာအေးရာအေးသာဒုညဘုရားဒီလိုနေရတဲ့ဘဝမျိုးကိုသင်ခန်းနေတဲ့လူကြောင့်ဘယ်စင်းသားအာကျွန်တော်ဟောတယ်မဟုတ်လို့ရတယ်ဘုရားအေးအဲ့ဒီလိုဆိုရင်မင်းမဝတ်နိုင်ဘူးဆိုလို့ရှိရင်လည်းအိမ်တော်ရေးကိစ္စတွေလောက်ရနိုင်တယ်ဒီတိုင်းနေလို့တော့မဖြစ်ဘူးဒီနေ့ဘာတွေလောက်အောင်ဒီဘာတွေလောက်အောင်ဒီဘုရားချွန်ရမှာ ထွန်ထွန်ပြီးရတဲ့အခါကျတော့ဟုတ်လားလူကျရမယ်ပေါင်းပြန်ရမယ်ရေးသွင်းရမယ်ရေထိုးရမယ်ကိုလေယာလုံးမအကြောင်းကိုအသေးစိတ်ပြောပြလို့ပြလိုက်တဲ့အခါကျတော့ဒါဒီတစ်နှစ်ပဲလုပ်အောင်ဘယ်ဟုတ်ဘူးနှစ်တိုင်းလုပ်အောင်နော်မတည်ခြင်းတော့လို့အဖိုးတွေဖွားတယ်အလုပ်မပြီးခင်တည်သွားကြတာပဲနှစ်တိုင်းဒီအလုပ်ပဲလုပ်ကြရွေရည်ကြောင်းတိုင်းဘွေရည်လုံလန်း ရည်ရောက်လာရင်ရည်ရောက်လာရင်ရည်ရောက်လာရင်ရည်ရောက်လာလို့ရှိရင်ခေါင်းရည်ရောက်လာလို့ရှိရင်ခေါင်းရည်ရောက်လာလို့ဒီလိုပဲမသေးမချင်းလူတွေဟာလုံးလုံးနေရမယ်အလုပ်ကတော့ပြီးသွားတယ်လို့ဘယ်တော့မှမရှိဘူးတဲ့လူကတော့ကြရတာအလုပ်ကမရဘူးဟုတ်ကဲ့ဘုရားမိပါတယ်ဟာလည်းဒီတိုင်းပဲအလုပ်တွေတန်းတန်းနဲ့သိသွားကြတာပဲဆိုတော့သူကစိတ်ကျက်သွားတယ်ဟော ဘယ်လို့ဒီဘယ်တော့မှမပြီးနိုင်ဘူးဆိုလို့ရှိရင်ဒီအလုပ်ထဲတော့မင်းမြုပ်ပြီးတော့မနေဘူးဒီလိုဆိုရင်သူသာသနာ့ဘုံကြီးရောရမ်းခံပါဘူး။ဟမ်အဲ့ဒါနဲ့သူ့ကိုမေးစီမယ်တော်ကြီးစီသွားပြီးတော့ရဟန်းကြီးကိုဆိုတော့ခွင့်ကောင်းတဲ့အခါကျတော့မယ်တော်ကြီးကအေးဒီလိုကြီးကိုလေးနှစ်ယောက်ရှိတယ်မင်းကမှခုမပြုနိုင်ဘူးတဲ့။ပြေးသွားမှတော့မတက်လို့မတက်ပါလို့ပဲဖွင့်ပေးရမယ်။ဒါပ
เบโรก็บอกเลยนะคือแกมาตาเนี่ยอะคือใจที่อุชุเมนเลิกนี่แหละตาชีวินเมนพัทธิยาเมนตะเงินจริงเลยคือเต็งเอาหมดเลยเมนแล้วว่าถ้าพอว่าไหนเราพูดสุดนี่แหละแค่ก็ท่านฉิไล่ท่านไอ้จะมางาบ่พอเนาะเบโรนี่ก็ตู้ตามาว่าไหนเราพูดพัทธิยาก็เพียงสรุป
ကျင်းတဲ့စိတ်တွေကိုဆွန့်ပြီးတော့သာသနာပေါ်မဝင်နိုင်တော့ဘူးလို့ထင်ပြီးတော့ဗတ္တိယနဲ့ပြောလိုက်တာ။ဒီလိုရတဲ့ဗတ္တိယကအလုံးခင်နေတယ်။ဒါနဲ့ဒီလိုရမင်းသားဟာဗတ္တိယစီပါပြီးတော့ကြိုးချောင်းပြောတယ်။ကြိုးချောင်းပြောတဲ့အခါကျတော့သူကမှမြင်တယ်။မြင်တာကိုပါတဲ့ငါတော့မောနိုင်ဘူးတဲ့။ဆိုတော့အငယ်ချင်းဆိုတော့အလုံးခင်တာစကားတစ်ခုကမှတော့ဘယ်လိုမှတော့လဲမသိဘူး။ ကိုယ်ကပြောတာကငါသင်္ကန်းဟုတ်ဖို့အတွက်ကမင်းပေါ်မှာမူတည်နေတဲ့တကယ်ချင်းတဲ့။ငါငယ်တော်ကြီးကပြောလိုက်တယ်မင်းသင်္ကန်းဟုတ်ရင်ဘုလို့ပြောသူဆုံး။ဟဲ့ဒီကကအင်းမင်းသင်္ကန်းဟုတ်မှာငါနဲ့ဆက်ဆက်ပြီးဖြစ်စီမဆက်ဆက်ပြီးဖြစ်စီငါတော့မင်းနဲ့မဆွဲနိုင်ပါဘူးကွာ။မင်းတို့ကလူပေါ့လို့ဆက်ထားလေးပြောမိကွာ။ เขาจะมาตุสกาตุเปลี่ยนอยู่ได้ดิเกณฑ์นี้ก็ไม่รู้ปาร์ก็ว่าไม่เปลี่ยนได้ไอ้เรื่องนี้ก็อนุรุธดาก็อมิเอยะพ้นไปแล้วโลกนี้มันรู้สรว่ามันไม่มองพอเปลี่ยนได้ตริมันแค่ก้าวสู่เป็นจะเปลี่ยนได้พระดิษฐานเนี่ยเนาะทรงเล่ห์ช่อถึงสู่ได้ดิสิงห์ก็ได้ใช่มั้ยล่ะไอ้ฉิงกันสิงห์ก็ได้แก่ปุถุชนน่ะพระดิยะเยอนันดาเยปุถุเยที่นี่น่ะอนุรุธดา เอาดีเดวะไทเอริไตเกวินเมนมาที่600อุปาลีเสร็จสัตตาธิมา900ท่านนี้ก็ทีนี้แค่ถอดออกดีแล้วอาตมาก็ไม่ญาณเลยสว่าเอ๊ะแล้วหลุดตามนาบังเวไล่ได้ครั้งเจอพระปิยากันอาตมาบังยกได้นิดวาทิงคาลมาเว้ยรู้แล้วจะสอนท่านเตียะมาอยู่นายอยู่มาตา ဝိဇ္ဇာသုံးပါးနဲ့ပြည့်စုံတဲ့ယဟန္တာအရှင်မြတ်ကြီးဖြစ်သွားတယ်။ရှင်အနန္ဒာကတော့သူဝရင်းကာလမှာသောတာပန်အရှင်ရောက်သွားတယ်။ရှင်အနုရုဒ္ဓကတော့ဈေးပတ်သက်သူအဘိညာဉ်ရောက်သွားတယ်တဲ့။ဘာသင်္ခါကဈေးဝဒကတော့ပုရုษံဘဝနဲ့တကောဘိညာဉ်နေနဲ့ပြည့်စုံဖို့ဖြစ်။အဲဒါကလို့ ကျန်တဲ့ပုဂ္ဂိုလ်များတော့နောက်ပိုင်းမှာဘုသူနဲ့ခင်းပြီးလာတယ်နောက်ပိုင်းမှာရဟန္တာဖြစ်သွားတယ်။ဒီချိန်မှာအနုရုဒ္ဓမှာရဟန္တာမဖြစ်သေးနဲ့ဘုသူစင်ဘွားနဲ့ပဲဒေသစကုအဘိညာဉ်ရပြီ။သူဒေသစကုအဘိညာဉ်နဲ့ပဲလောကကြီးတစ်ခုလုံးကိုကြီးပြီးတော့အချိန်ကုန်ပြီ။တရားတွေကတော့အထုတ်ပါရဲ့။သို့တော့သောတာပန်လည်းမဖြစ်ဘူး၊ဒါရဂံလည်းမဖြစ်ဘူး၊နာဂံလည်းမဖြစ်ဘူး။
ကျောင်းလာတဲ့အခါကျတော့သူတရားကမတက်လို့ရှင်သာရိပုတ္တရာထံသင်္ခါယပြီးတရားသောတာအဲဒီကျောင်းလေးကိုအနုရကသုတ်တယ်ဘာကိုသူခန္ဓာအာသမဏုရောဒောရှင်နုရောဂာတိ ဒီနာတိယနိုင်အာသမပါရိပုတ္တောရှင်သာရိပုတ္တရာမထေရမြတ်သည်အတ္တိရှိဒီနာသူရှင်သာရိပုတ္တရာမထေရရှိရာယံသူဥပသင်္ကမိသွားရောက်ခဲ့ပြီဥပသင်္ကမိတို့သွားရောက်ပြီးရေအာသမသာသာရိပုတ္တေနရှင်သာရိပုတ္တရာမထေရနှင့်သတ္တေယူရကဝံမောတိဝံမြောက်စေကပြောကြခဲ့လေသည် ရှင်ဥရောဒမထေရသည်ဒိဋ္ဌဇဂုပိညာရတဲ့ပုဂ္ဂိုလ်ဘဝနဲ့ပဲသောတာပတ္တိမေသောတာပတ္တိကိုသံဃာဂါမိမေသံဃာဂါမိကိုနာဂါမိမေနာဂါမိကိုရတ္တမေရတ္တကိုလို့ဆိုတဲ့မြတ်ကိုယ်တွေကိုတရားယူပြီးဤကံကိုအယောက်သွမ်းတော်နေပဲမအောင်မြင်ပဲရှိနေတယ်ဤတကြောင့်မလို့ရှင်သာရိပုတ္တရာမထေရမြတ်ထံချင့်ကပ်ပြီးသံဃာနာ အာသဝတ္တသာရိပုတ္တထေရနာရှင်သာရိပုတ္တရာမထေရနှင့်တတ်တဲ့အတူတကွာသံဃောတိဝံမြောက်စကားပြောကြသည့်နေနေသည်တစ်ချင်းချင်းတွေ့ကြတဲ့အခါမှာ၄ကောင်းလာကျမ်းပါလားခမဏိယံယပနိယံသတ္တိ၄တန်ကိုသံဃောတိခေါ်ပါတယ်ဘုရားတို့မြေပေါ်နာမြေပေါ်သမီးတွေချင်းချင်းနဲ့တွေ့ကြတဲ့အခါမှာဒါနဲ့တော့၄ကောင်းလာကျမ်းပါလားဆိုပြီးသံဃောတိတယောက်နဲ့တယောက်စိတ်ချင်းနှီးနှောတယ်
สามโมรณียังวันยาวไปที่ตัวตระหนี่ยังได้เจอส่งอวิเวกที่ตัวกันทางสกาวิธีใดตัวพิสูจน์ได้จริงเจ้าหนึ่งเจ้าพี่เด็กข้ามาเกิดแทนสกาวิธีใดตัวพิสูจน์ได้อาตมาดูรู้เส้นดูรู้กันไม่เที่ยงดีอาตมาดังใดบุตรสินใดบุตรจะไม่เที่ยงกู ที่ดังเวทนาอีกแก่ตัวตระกูลเอาใจกองจะไม่ตีเดียวจะแก่ดีเด็ดดีเช่นนู้นเราไม่เที่ยงกันสินาริบุตรเราไม่เที่ยงกูไม่เลี้ยงปลาเลยตัวไม่เลี้ยงแค่ตัวมาแค่แค่ลิ้นกุ้ง แค่แค่จีหลุดเจอหนึ่งเจ้าเช่นนู้นเราจะหันไปคนอื่นแล้วว่าถ้าด้วยเดี๋ยวดูด้วยเดี๋ยวนะเทวะสักคนฮัลโหลเทวะสักคนเป็นยังไงเอ๊ะเทวะสักคนสุดาเขาอยู่อารมณ์ดีใจได้สมาธิจิตสุดจะคือจิตเดียวเป็นเมื่อไหร่ดูเดียวจันทร์เดียวจันทร์สุดท้ายนะเดี๋ยวเช่นเป็นสมาธิที่ ทางอาเซียนเขาอย่างเช่นปีเนี่ยค่ะมีมิจิลูเดนียาโกเนี่ยมีเช่นเจนเดียวชูชาเดตมารีฟ้าอาปาเดเทวะสักคู่สุดเดนลงเดนยูเนี่ยกูจิตนาดีจิตวีเดียกูเลยมันจิลูยาเดนีบีโดท้าเวเนเดนักกูเลยมันจิลูยาเทวะสักคู่เนี่ยจิลูยา ตัวหักที่เลยทำมาเกาหลีดีเจ้าเนี่ยมีเล่าผู้เทวะสักคนเนี่ยตัวพาลิชั่นที่เลยโอ้มาด้วยความมาพาลิชั่นทางเวลาเทวะสักคนเป็นยังไงเนี่ยความมาพาลิชั่นที่เลยพ่อนั่นเป็นชอบชอบสมาธิเอ๊ะแต่เด็กคงรู้ได้ว่าสักคนจะชินแล้วแต่ด้วยเอามาพาลิชั่นตรงนี้ชินเลยเด็กเขาจะรู้เลยว่าผู้ดูเมียดู ถ้าเป็นคนอยู่นั่นดีหรือไม่ดีคุณยืนรู้ว่านั่นเป็นคนดีหรือไม่ดีเนี่ยเราเนี่ยอยากทำเอาความเนาะคุณยืนรู้ว่าเป็นคนดีหรือไม่ดีเนี่ยเราเนี่ยเราขาดเรื่องนั้นเรื่องนี้มันเรียกตั้งแต่อดีตเข้าไหมเทวะสักผู้ว่าวิ่งดีเด็ดแต่ก็ที่เนี่ยกระโหลกเล็กกว่ากันมาเก้าโน้ตโอ้ยที่เชียวเนี่ยลาบีโซโลชิมันเลยอะไรเนี่ยเราเนี่ยลาบีเราเชียนแล้วจ้าดีดูเสียงเนี่ยเล็กที่ยาดีโซบี ถ้าเกิดยังลงทะเลต่อมาที่ดีกว่าไม่ใช่ที่มาสักครู่ก็เอาดีดีนะเออเด็กว่าสักครู่เนี่ยแต่ที่ยังลงอยู่เลยเด็กว่าสักครู่เนี่ยที่จริงเราชินฉันไม่ได้จะชินมันเนี่ยเด็กว่าสักครู่ยากทำอยู่ไม่ชินเท่าเราชินมันเนี่ยแต่ยังว่าเด็กว่าสักครู่เนี่ยที่จริงเราชินก็เลยว่าเชื่อใจทางเวลา นั่นสาธิตได้ขนาดนั้นเนาะเรียกว่าสักคู่เป็นยังไงที่ของพ่อพี่บอกกระทั่งมาพาลูกอะไรตัวชี้ที่เนี่ยนี่อ่ะตัวประมาณแบบยี่ที่ได้ไหมพูดนานนี่ก็ยี่ที่ได้ไหมพาดีชี้ได้หรือชี้ที่หนึ่งชี้เนี่ยคนเราเรียกว่าเราเรียกว่าตัวนี้มาทำอะไรน่ามองนี่เรื่องนี้อ่ะรู้ชี้ที่หนึ่งชี้พาลูกอ่ะทำนี่เรื่องนี้ช่วยเอาทำนี่ไม่ช่วยเนี่ยยังไงล่ะ มันยังมุ่งไอ้ใจไปยี่ดีได้มาพาดีชีเลยลูกชีถึงลูกชีทำนี้เนี่ยทูดูไหมอาโลกะจะตายลูกพอได้อันนี้ยังชัดเจนจะตายหมดยังเวลาเวลาที่เราคุยชีเจนเนี่ยยังกูอันนี้ยังก็ทำว่าชัดเจนเลยอันนี้ยศีตระอันนี้ชีมันมีอะไรทางบ่าวคนยังมีวันนั้นมีวันนี้ยศีอันนี้ไม่ใช่เป็นอันนี้ด้วยอัน เนี่ยรู้แต่ขันโลกะดูบ้านเชียงดีมันจะดีเลยหรือสักคู่เนาะสักคู่ก็ได้ยกันในกองยังไงอัลลอฮ์ก็สุดเลยเนี่ยเอาเลยเชียงไหมรูปายูสุดเลยที่อายุอะไรเชียงไหมมันจะดีกันแล้วมันลงเต็มหมดเลยเชียงไหมเอริเบียนิวสุมาเนี่ยนะโน้มสุมาเนี่ยมุ เทวะสักคนอะไรทุกข์อยู่เลยที่สิ่งนั้นก็พอรู้เนี่ยรู้ที่สภาวะใจเรื่อยๆ
ကိုကြည့်ချင်တဲ့နေရာကိုရှေးဥစ္စာအမြင်ခံချက်အနည်းအောင်ဖြန့်ချက်ပြီးတဲ့အခါကျတော့မှဒေဝသက္ခုဘိညာဉ်နဲ့လုံးနဲ့ကြည့်ရတယ်ရှင်အမျိုးတော်ကအမြဲတမ်းမရေကြည့်လိုက်နာကြည့်လိုက်သူ့ရဲ့ပါဝင်ခြင်းဒေသတွေကြည့်လိုက်အားအားရှိဒေဝသက္ခုနဲ့ပဲကြည့်နေဟုတ်လားအဲ့ဒါလို့ကြည့်နေတော့ ကမ္မထာနာမတက်ဘူးဘုရားတဏ္ဍာန်ဆင်းရဲနေမတက်ဘဲနဲ့လိတ်မှန်ကိုမျက်မှောက်မကြည့်နိုင်ပဲဖြစ်နေတယ်။ဒါကြောင့်မို့လို့ရှင်သာရိပုတ္တရာမြတ်မှာတွေ့တယ်နော်။ဗာရဏီယံသတ္တသောအမေအတော်ဒီခံစကားဝိတိသာရိတဝါပြီးဆုံးစေ၍အာသမဏံသာရိပုတ္တံရှင်သာရိပုတ္တရာမထေရညာကိုအေးတံဝဆန္ဒဤကဲ့သို့သောတရားကိုဝါစာလျောက်ကြားခဲ့လေသည်။ ပါရီပြောတော့အာဟုသောမြူသာရိပုတ္တရာအရှင်ဘုရားသာရိပုတ္တရာပိဋကဤယနေ့အမှန်တပည့်တော်သည်အတေကန္တမနုသကေနံလူတို့ရဲ့မျက်စိအမြင်တဲ့မျက်စိအမြင်တဲ့သာလောကံအတေကန္တမနုသကေနံလူတို့ရဲ့မျက်စိအမြင်တဲ့သာလောကံဝိသုဒေနာထူးသဖြင့်စင်ကြသောဒိဗ္ဗေနာသက္ခုနာဒိဗ္ဗသက္ခုဝိညာဉ်ချင်း သာသနာလောကံတထောင်သောလောကဓာတ်ကြီးကိုအလောကေမိကြည့်နိုင်ပါ၏။ဒီလိုလား။လောကဓာတ်ကြီးတထောင်။အဲ့ဒီလောကဓာတ်ကဘာဘူး။ဒီစัจ ဤသို့ရေနာထူးသည်ဖြင့်စင်ကြလာသောဒိဗ္ဗေနာသက္ခုနာဒိဗ္ဗသက္ခုဝိညာဉ်ဖြင့်သဟတံလောကံတထောင်သောလောကဓာတ်ကြီးကိုအောလောကေမိဖြစ်ရှိနိုင်ပါ၏။ဒေဝီရာဒီဝီရိယဝီရိယကိုအာရတံအထောအပါဒီအာသံလေးနံသို့ဆုံးချင်းလက်ရှိပါ။ဒီလိုကြိုးစားပါတယ်ဝိပဿနာဖြစ်ခြင်းအထုတ်အင်း ခုနဘုရားမြတ်စွာဟောတာတဲ့တိုင်သတိပဋ္ဌာန်တရား၄ပါးပေါ်မှာအခြေခံပြီးတော့ကိုယ်စဉ်ခန္ဓာပါဘူးပြီးတော့ကြွားတယ်။ဝိပဿနာချင်းချင်းနေချင်းချင်း။ဒါကြောင့်မို့လို့တတိယဝီရိယမနည်းပါဘူးလေ။ဝီရိယတတိဝီရိယဝီရိယကိုအာရတံအထောအပါဒီအာသံလေးနံတို့ဆုံးနေခြင်းလည်းမရှိပါ။တတိတတိတိသုခတိတာကောင်းစွာဆွေးနွေးစွာတည်၍၄ပါးပေတော့အာသံဘုံခံပြီးကြောက်ခြင်းလည်းမရှိပါ။ ဒီလိုတတိတွေနဲ့အမှန်ကောင်းတယ်ပထမအာယုဇ္ဇပဿနာလို့ရှိတယ်။ဒါပြီးတော့တတိအမှန်ကောင်းပါမယ်။ဒီကြောင့်ရှိပါ။အာဇာရောကာယောအာဇာရောကာယောနာမကာယဒီပဿနာဒီပဿတော်ဉာဏ်ဉာဏ်တွေနေပါပြီတော့အာသာသာတော်ပူပန်ခြင်းလည်းခင်းလည်းရှိပါပြီတော့။တရားနှလုံးသွင်းနိုင်လို့ရှိရင်တတိတွေပြောလို့မရဘူး။ဒီတော့ကူပါစီရဲမှုဆိုတဲ့ဒီကူမှမရှိဘူး။ စိတ်တံဧကကံသုသမာဟိတံမေတ္တာရေစိတ်တံသတိသုသမာဟိတံကောင်းစွာတည်ကြည်၍နေပါပေတော့ဤကေကံအာယုန်တစ်ခုတည်းမှာပဲတည်ရှိ၍နေပါပေတော့ဤဩဒီရေသမာဓိရဲ့အနုကောင်းအာယုန်လေးတစ်ခုတည်းပေါ်မှာစိတ်ရင်းချအထသဗ္ဗနာထို့သို့အခြေနေကောင်းနေရှိပါသောလည်းပဲမေတ္တာရေစိတ်တံစိတ်သည် အနုပါဒာယအစွဲအလံတို့ကိုဆွဲလန်းခြင်းမရှိဘဲအာတဝေယျသောတရားတို့မှာနဝိပုစ္စတိမလွတ်မြောက်နိုင်ပါဤဒီဤလိုအာယတမဓုရုတော်ရှင်ဓုရုတော်မထေရညာတိသောသံကောင်းစွာမဲ့သိလျောက်ကြခဲ့ပါပေသတည်း တပည့်တော်ကြိုးစားရတဲ့အခါကျတော့ဘာဖြစ်လို့ယဟန္တာမဖြစ်မှမသိဘူးလို့ဆိုတယ်။ယဟန္တာကဖြစ်ခြင်းဘယ်ပြီးတော့ရဲ့စိတ်တွေဟာကိလေသာအတ္တဝါတွေကလွတ်ပြီးတော့မသွားအောင်တဲ့။တပည့်တော်ဘာဖြစ်လို့ဒီလိုနိဗ္ဗာန်ရဲ့အတားအဆီးတွေဖြစ်နေရတော့ရှင်အနုရောဂနိဗ္ဗာန်အတားအဆီးတွေရှိနေနိဗ္ဗာန်ရောက်နေတာ။ အဲဒီလိုလာပြေတဲ့ကာလမေးလျောက်တဲ့အခါကျတော့ရှင်သာရိပုတ္တရာမထေရမြတ်ကရှင်းလင်းပြီးတော့ပြတော်မူပါတယ်။
Auto Nuroda, I say Nuroda. ဒီစိတ်နဲ့ရင်အေဝရူပမအချင်းငယ်တို့တော့အေဝံဤတို့ဒီဝံဤကဲ့သို့သောနှလုံးသွင်းသည်ဟောသည့်စဉ်သက်တည်းဖြစ်ပေါ်၍ဒီပါပေတော့ဤအင်္ဂါလီဒိဗ္ဗနာသကုဏဒိက္ခဏမနုစေကေနာဝိတုဒေနာဝိတုဒေနာအထုဒပြင်းစဉ်ကြသောဒိက္ခဏမနုစေကေနာဒီလိုရဲ့လက်သိအမြင်နဲ့သာနောသော ဒီကံတေမာနတနေဤတံဤကဲ့သို့သွေးကြံခြင်းဖြင့်၍နေခြင်းသည်သေတ္တိဤမာနတနေမာနတရားသည်ဟောသည့်စဉ်သက်မတွေ့ဖြစ်ပါသေးတော့၏အဲ့ဒါကနိဗ္ဗာန်အတွက်အစာရှိသည့်ဖြစ်နေတယ်ဟုတ်ကဲ့ဤတံဤကဲ့သို့သွေးကြံ၍နေခြင်းသည်သေတ္တိဤမာနတနေမာနတရားသည်ဟောသည့်စဉ်သက်မတွေ့ဖြစ်၍နေပါသေးတော့၏ ကံနေမြေဝိဒောဟောတိတံရှိ၍နေပါပေတော့၏မေငါလီဝိဒယဝိဒယဝါရတာအတောအပြီးအံသံဒီနံတုတ္တုဆုံးရှင်မရှိအတိတတိတိဥပတိတကာယေတိအတံမုထမေပြောင်းခြင်းမရှိကာယောငါရဲ့ခန္ဓာကိုယ်ဤသည်ပတ္တဒောနေညာ၍နေ၏အတ္တရတောပူပန်ခြင်းမရှိစိတ်တန်းစေတိသုသမာယံကောင်းစွာကြည်ကြည်၍နေဤကံတခုဒီသောအာယောရှိ ဤဒီဧဝံဤသို့ယံပြီးဟောသည့်အခြင်းသွေးကြံ၍နေခြင်းသည်ဤသင်္ဒိနီစဉ်စဉ်မဲ့သွေးရှိပါပေတော့ဤဒံဤကဲ့သို့သွေးကြံ၍နေခြင်းသည်ဒီသင်ယုတ်၏သာသမိဥဒိသအတရားသည်ဟောသည့်စဉ်စဉ်မဲ့သွေးရှိပါပေတော့ဤဟောအခြင်းအားမချိုးသောတယ်တတိလေးနဲ့ကောင်းလာပြီဒီရီယာလေးနဲ့ကောင်းပြီစိတ်ကလည်းငြိမ်းချမ်းတယ်သမာဓိကလည်းရှိတယ် အဲ့ဒီဥဒိသဟာငါရှင်ရဲ့အဟံကာကြီးတစ်ခုဖြစ်နေပါတဲ့။ယံဒီတေဧဝံဟောသည်အာဟုသောနိရောဓငါရှင်နိရောဓ။ဤသိသိနိုင်ရန်ဒီဟောသည်ဤသို့သောအစံစီကလည်းဖြစ်၍နေသာသနာထိုကဲ့သို့အခြေနေကောင်းပြီးရှိပါလျက်သည်။ဤငါ၏စိတ်နှံစင်ရဲ့နုပါရာယ အာသဝတရားတို့မှလူပါရာယသနာတိဖြစ်ခြင်းသို့သောတို့ကိုမဆွဲလန်းဘူး၏အာသရိယသောတရားတို့မှနာဝိမုတ်စတိနှလုံးမြောက်စေ။ဤသည်တို့တွေ့ကြံ၍နေခြင်းသည်ဤတံဤတွေ့ကြံ၍နေခြင်းသည်ခြေတိဤကုက္ကုသနမေကုက္ကုသတရားသည်ဟောသည့်စဉ်စဉ်မဲ့တွေ့ဖြစ်ပါသေးတော့၏။ဤသည်တော်အနုရောဓောရှင်နုရောဓ အာမထေရအာသဝန္တံနိရောဓံရှင်နိရောဓမထေရကိုအာသဝသာရိပုတ္တောရှင်သာရိပုတ္တရာမထေရသည်ဘောဇာကောင်းကမသိမိန်ကြတော့မူခဲ့ပါ၏တည်း။ဒီကစကုနဲ့တလောကကြီးကိုမရှိနိုင်လေလို့ဒီလိုသိချင်နေတာဟာမာနတရားတွေပေါ်နေ နော်ဒါကဝီရိယတွေနဲ့ကြိုးစားအားထုတ်တယ်တတိတွေနဲ့ကောင်းတယ်စိတ်တွေနဲ့တည်ပြီးနေတယ်ခန္ဓာကိုယ်ကြီးတစ်ခုလုံးနဲ့ငြိမ်းချမ်းနေတယ်လို့ဒီလိုစိတ်အကျဉ်းကြီးဖြစ်နေတာဟာဥဒ္ဒေသကောင်းနေတာဒီလိုခြေနေကောင်းနေဖြစ်ပါရဲ့တဲ့ငါရဲ့စိတ်ကပြည့်စုံအောင်တော်ဒီမှာဘာလို့လဲမလို့ကလည်းငြိမ်းလို့ဒီလိုတွေးချင်နေတာပုဂ္ဂိုလ်စာတွေနေတာ အာလဝန္တုရောရှင်နုရောဓာတိသာဓုတောင်းပန်ပါ၏အာသဝန္တုရောရှင်နုရောဓမထေရသည်ဤမေတ္တယောဓမ္မေဤတရားသုံးမျိုးတို့ကိုဟောဒီမာနဥဒိစ္စပုဂ္ဂိုလ်မာနဥဒိစ္စမာနဥပုဂ္ဂိုလ်မာနနိုင်တယ်လို့ခြင်းနေတဲ့မာနတရားမာနကိုမာနဲ့အတိုင်းခြင်းတဲ့မာနကဘလောက်အဟံတာဖြစ်တယ် နော်ဒီကျောင်းကအရေးချင်းမရှိဘဲနဲ့အရေးချင်းရှိတယ်လို့ခင်းနေလို့ရှိရင်အမြန်ခံဝမနာလို့ခေါ်တယ်။
အခုရှင်နုရဒမထေရကသူကိုယ်တိုင်ဒိဗ္ဗစကုနဲ့ထောင်သောလောကကြီးကိုကြည်နိုင်လို့ကြည်နိုင်တယ်လို့ထင်တဲ့ဒီမာနမလာခါဝါမှာတကယ်သူလုံးနိုင်တဲ့အတိုင်းသူထင်တာနော်ေအဲ့လိုမာနမျိုးတောင်မှအဟံသာဖြစ်တဲ့ရှင်မရှိဘဲနဲ့သက်ရှိတဲ့မာနမျိုးစုမျိုးဒီမှာကိုးဆုံးပါနော်ရှင်တို့လိုကမထေရကကြည့်ဒီပါနဲ့လောကကြီးတစ်ခါဘုရားသက်ရှိနေပြီးကြည့်နေလေဟောခါကျင်ဒီလိုအဲ့မာနဖြစ်နေတာသိစင်းနာနဲ့အဲ့ဒါသိနာနဲ့အဲ့ဒါသိနာနဲ့အဲ့ဒီချက်ဒီလိုကြိုးစားတယ်စတိတွေကလည်းကောင်းတယ်ဝီရိယတွေကလည်းကောင်းတယ်ဟမ်သမာဓိတွေကလည်းကောင်းလိုက်တာဟောအဲ့ဒီလိုတွေးနေတာကိုကဥဒိစ္စကြီးဖြစ်နေတာအဲ့ဒါလည်းမတွေးပါနဲ့ဒီလိုဖြစ်နေပါရဲ့အတိုင်းငါသာဖြစ်လို့များကိလေသာအာရောတွေကငါရှိမှာမင်းတို့ရတယ်လေဒီလိုဖြစ်နေတာပုဂ္ဂိုလ်ဆက်ရှိဖြစ်တာပုဂ္ဂိုလ်ဆက်ခေါ်တာနဲ့အာရုံကြီးတယ်လုံးမိတာမလုံးမိတာဒီအတွက်နောင်တခုပန်နေပုဂ္ဂိုလ်အဲ့တော့လုံးမိမလုံးမိတာတည်းမဟုတ်ဘူးမဖြစ်လာတာကိုလည်းပဲပုဂ္ဂိုလ်နဲ့နော်လုံးရဲ့တန်းနဲ့ဖြစ်မလာလို့ရှင်လည်းပုဂ္ဂိုလ်ဆာဖြစ်တယ်ဒီထက်ပြီးတော့ခံလုံးမိတဲ့အခုတော့မလုံးမိတဲ့ကုသိုလ်ကိုစောင့်ကြည့်ပြီးတော့နောင်တခုပန်တာမျိုးရှိတယ်လို့လည်းလောရဲ့တန်းနဲ့ဖြစ်မလာလို့ရှင်လည်းနောင်တပုဂ္ဂိုလ်ကြီးဖြစ်နေတယ်။အဲတော့ရှင်တို့တို့ကမှဖြစ်ပေါ်နေတဲ့နောင်တကုပ္ပံနဲ့ကုပ္ပကံ။ဟာရှင်လုံးနဲ့ဟစိဟာကိလေသာအတော်ဒီကံနဲ့မတို့ပါတယ်။မလို့ရတယ်ကောင်းနေလေ။ဒီလိုဖြစ်နေတာကုပ္ပကံပါတဲ့။ဒါကြောင့်မလို့အဲ့ဒီတရားသုံးပါးကိုလုံးဝဖယ်ထားလိုက်ပါတဲ့။ရှင်သာရိပုတ္တရာအကျံပေးသုံးပါ။အာဟုဘောနိရောဓငါရှင်နိရောဓဣမိတိရောဓံမေဤတရားသုံးမျိုးတို့ကိုပါရအဖယ်ရှားပြီ၏။ဣမိတိရောဓံမေဤတရားသုံးပါးတို့ကိုအမနတိဂရိတဝါမစင်စားဘူး၏။ဖယ်ရှားရမှာလုံးဝဒါရီမစင်စားနဲ့တော့ဖြစ်ကိုမစင်စားနဲ့။ဘာဒိဗ္ဗသက္ခူရနဲ့ငါအားထုတ်တယ်မကြည့်လို့ဉာဏ်ဉာဏ်မဖြစ်နေဘာမှမစင်စားနဲ့တဲ့ဒီတစ်ခုလေးဘီလိုမျိုးအောင်လားမျိုးအောင်ဒီတရားထုတ်တဲ့ခါအေးအေးကြီးတယ်နော်ဒီအချက်ကငါကျိုးစားတာနဲ့ငါသမာဓိလေးကောင်းတယ်ဘာလို့ငါတရားမတက်ပါနဲ့မစင်စားနဲ့ဟာဒါရင်လုံးဝမစင်စားနဲ့စင်စားရင်နိဗ္ဗာန်နိုင်ရဲ့အတားအစီတစ်ခုဖြစ်ပါတယ်အခုရှင်နုရဒမထေရနဲ့နိဗ္ဗာန်သွားဖို့လမ်းအစာစီကြီးသုံးလို့တွေ့နေပြီမာနဆိုတဲ့အတားစီကုကုသဆိုတဲ့အတားစီဥဒိသဆိုတဲ့အတားစီဒီအတားစီသုံးခုကနေစီးကြခါလေးတဲ့နိဗ္ဗာန်ရောက်နေဘူးအဲ့ဒါကိုရှင်သာရိပုတ္တရာမထေရကခေါက်ပြန်ဣမေတယောဓမ္မေဣတရားသုံးမျိုးတို့ကိုအာမနတိကရေဇဝါနှလုံးမစင်းဘူးလေအမတဓာတုယအမတဓာတုခေါ်တဲ့နိဗ္ဗာန်သို့သာလျှင်စိတ်တန်စိတ်ကိုဥပါသံဟလတုပုလူ၏သာသံပါအမှန်တကယ်လေဘာလို့ဒါတစ်ချောင်းဤဥဒိသာဘာလို့ဘာမှမကြည့်နဲ့လို့ဆိုနော်အဲ့လိုလိုထားလိုက်လို့ချင်းအရှင်တရားတရားသားတွေတက်လာပါလိမ့်မယ်လို့အာသမသာရိပုတ္တောစန္ဒာရိပုတ္တရာမထေရသည်သောသာကောင်းစွာမသိဟောကြားတော်မူခဲ့ပါပေသတည်အဲ့ဒါကိုဟောကြားလိုက်တော့မှရှင်လူလုံးကမှသဘောပေါက်သွားပြီးတော့အရှိဝါဒောမှသွားရောက်ပြင်းဆုံးရင်းကနေပြီးတော့အထာဂောတုခမေအသမာနုရောသောရှင်လူလုံးကမထေရသည်ဧကောတကားဒီဥပကထောစိတ်ဉာဏ်တို့ကနေအပမန္တောမမိမလည်းရောတွေ့ဟိတတ်သောနိဗ္ဗာန်သို့ဆင်းလွတ်သောစိတ်ရှိသည်ဖြစ်၍ဝိဟရံတော်နေသည်ရှိသောရတ္တာအတေရတ္တဘုရားတရားကျောင်းကုလားဘုရားမျိုးကောင်းသားမျိုးဝပြီလို့ဒီအခရသမယံဒီထောင်လူကောင်းမနာရိယံယံမထောင်ယံပေါင်းတို့ပါရိသန္တိဝင်ရောက်ရေးယံပြုကြသောအနုတ္တရံအမြဆုံးသောဗြဟ္မစရိယပြယောကံအရှင်းမြတ်ရဲ့အဆုံးသတ်အန္တရာယ်ဖြစ်သောဇန်တို့အရာတခုကိုသစ္စာကာတိမျက်မှောက်ပြုတော်မူခဲ့သည်
现在的狗在那边听见像别的在今天就不阿丑来看新牛肉的没听见的我那个阿丑都结果没生产的那个场地那种过的还有九个五季节他这种今天就不阿丑来的什么地里的阿多的可能是这种的你把他呀转来没心不愿谁敢在地下对阿多的阿多马乌某谁刚说没谁路要给你的安德玛尼罗罗心尼罗罗罗天下地阿德汉丹佛亚萨卓亚汉纳古古摩罗罗天下德罗罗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 这个朋友家庭跟多少人在那帮这个跟着不然也是啊也比如说那头的这个你头脑无比了先留着他们去也那边的人啊也有看一下刮过我看一下一头部啊妈妈的后面啥的狗狗啥的是你看一下一头部开下来的什么那种那么复杂呀那种不是对方那边所以就没办法让我们去的很难让我们就像可以向往的人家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 的人